ใช่ไหมล่ะว่าใช่มึงล่ะว่าตัวมีอะกูไม่กูเชิงอ่ะเราไม่เจอเส้นเลยมาอะตะก็32เนี่ยป่ะเสียอีช่วยก้าวนี่เนาะอ้าวยางกูมาหนีไปเลยหอบพี่ตุยเยท่าราเลยก็เสียจี้ရှင်เนี่ยดุริยะคลีมวยท่าราเสยเยရှိပါบีไม่เจอเส้นเนาะเจอเส้นเลยหอหอบพี่คว้ยมวยอ่ะเหรอเนี่ยโนไม่ถั่วขึ้นเนี่ยโนบูกูไล่ไปเนี่ยหอบพี่โนถั่วอ๋อเนี่ยอี้เมี้ยๆตอกดอเนี่ยโนเนเน่ไล่ลาบาเด้ဟုတ်ပြီคลีก็โนบูตอกบีเด้ดีเด้อเมโนโกลงว่าไม่ซื่อรอบาวูเด้ဟုတ်ပြီဟုတ်โนรีเคโลเด้ยีนွေးกัดบีฉีไล่ยาบาเด้ဟုတ်ပြီအဲ့ဒါမှန်တယ်ฉีทาบีဆိုคลีကိုလေဟုတ်မိခင်တော်တော်များများကတော်တော်များများဆို90ရာတော့ကလေคลีငူတာကိုမကြည့်ရဘူးဥဝဲဆိုတဲ့သူဘာလို့လဲဆိုဥဝဲဆိုတဲ့ ਨੇ နုကောက်တက်လိုက်တာပဲဥဲဆိုနုကိုကောက်တက်လိုက်တယ်အမအဲ့လိုမလုပ်ပါဘူးခလေးစာနေလိုက်မယ်ငိုပါစီဟုတ်အဲ့ဒီငိုတာကသူကျမ်းမာယူတဲ့အကျိုးရှိတယ်ငိုပါစီငိုလို့မောလာတဲ့အချိန်ကျတော့မှနည်းနည်းမောလောက်တဲ့အချိန်ကျတော့မှနုကိုတက်ပြီးတော့စုခိုင်းလိုက်အဲ့ကျသူအားပါစုမှာပဲဟုတ်ဟုတ်အဲ့ဒါအတွက်သူ့အတွက်ပူပြီးတော့အကျိုးရှိပါတယ်ကျတော့နုတိုင်နီကိုအချိန်ချင်းမတိုက်ပါနဲ့အနည်းဆုံး2နာရီရက်နေ4နာရီချာချာယူမှတိုက်ပါလို့ပြောနေတာ Okay သူဆက်ပြီးရေးထားတာတော့အဲ့ဒီ note တွေခဲလို့ရေးနှိမ့်ကက်ပြီးခြေလိုက်ရပါတယ်တဲ့ဟုတ်ပြီအရေးတော့လဲတဲ့ short လိုက်ပါတယ်တဲ့အဲ့ဒီတော့တဲ့ note ထက် note ထွက်နေသွားပါတယ်ခုနကလှုပ်ထားတဲ့ရပြီအရေးတော့ကမ short ပါနဲ့ဟုတ်မ short ပါနဲ့တကယ်လို့ note ထွက်လာလို့ note တင်းလာလို့ရှိရင်ခလေးမစုနိုင်ရင်လက်တန်းတန်းစီ note တန်းတန်းစီတော့ညပါညပြီကလေးကိုဇွန်းနေဖြစ်ဖြစ်ဟိုတိတ်ငယ်ရင်အသက်ကဘယ်လောက်လဲကလေးက10ရက်ပဲရှိပါအဲသူဦးရင်မျက်စိခတ်တာမျိုးတွေနဲ့ပစောင်လေးကိုအဆက်ချပြီတစက်စီပေါ့နော်တစက်စီချကလေးကြည့်ပစက်တစ်ယောက်ကလေးကသူကတူလူတဲ့အရာဆိုရင်ပြုတ်ပြုတ်နဲ့အဲ့လိုရှာကစားတာပေါ့ပြီးရင်နောက်တစက်ချအဲ့လိုချင်းချော့ချော့မော်မော်လေးคลีนเนี่ยตันอ่ะตันอ่ะป่ะตันยုံตันยုံสอแรไปผู้รู้บาเลยลูกมิกมาถ้าสิ้นซ้าญั่นเนี่ยสิ้นซ้าไล่เองเนาะตันยินซีลุนยินบีสวยตันอ่ะตันอ่ะลูกอารมณ์ซีဖြစ်ပါတယ်ลูกโอเคနောက်တစ်ခုอ่ะคลีကိုလိမ့်တဲ့အခါမှာရေချိုးပြီးတဲ့အခါတိုင်းเนาะတနေ့ကို3ချိန်အနည်းဆုံးတစ်နှခါလင်းရမှာပဲတကူလုံးလင်းရပါမယ်ไอ้ตะนะคาที่เสร็จด้วยไม่รู้ป่าวจုံยันตะนะคาหมดเล่นเนี่ยด้วยอ่ะบ่แม้อดุเลยแม้พี่ยังไอ้ตะนะคานี่คลีโอชาบ่มาตาตานี่ตะดูแล้วปุบไปบาลูกเออแล้วก็คลีด้วยใต้กองเนี่ยซีบาเว้ยลูกโอเคครับตูเยท่าดานี่เสร็จเพ็ดขึ้นมาเลยเสี่ยหยีคลีโกเด้อะกูที่โนบูต่ายเนี่ยอ่ะเด้อ๋อพี่အမေတို့လည်းတိုက်ချင်ပါတယ်တဲ့နှုတ်ထွက်ကောင်းအောင်မလုပ်ရမလဲတဲ့မိခင်တို့ဆုလာအောင်မလုပ်ရမလဲသိချင်ပါတယ်ရှင်းလို့ဘယ်အဲ့ဒါတော့ခုနပြောသလိုများသောအားဖြင့်ကလေးတွေကမိခင်တို့ကိုလေဟုတ်ဆုလိုက်လို့နှုတ်ကတ်လိုက်လို့ရှင်ဟုတ်နှုတ်ကပူနေတတ်တယ်ပူနေကလေးကဆုချင်စေးမရှိတော့ဘူးဟုတ်ဘာဖြစ်လို့လဲဆိုတော့မိခင်လုပ်တဲ့သူတွေကအခုခေတ်မှာနော်ဆရာတို့အတွေ့အကြုံရအာဘူးရှာဘူးတို့မုံဒီတို့ချင်းငန်ဆက်တို့ရှူရှဲတို့ဆက်ရှိင်းတို့တင်မော်ဒီကြောင်းတို့မာလာရှန်ကောတို့ဆိုတာညာတာမန်လူစားတာတဲ့မိခင်စားပြီဆိုတော့မိခင်နေပူမာလာကလေးတီတော့ပူလာလားကလေးတီတော့ပူတယ်ကြောင့်ကလေးကနို့ကိုဟပ်ဖို့သူအဲ့နို့ကပူနေတဲ့ကြောင့်မလို့သူဟတ်ချင်စိမရှိဘူးဒါကြောင့်အမေပြင်လိုက်ရင်မေနို့ကအေးသွားရင်ကလေးစားမှာပါဒါပေမဲ့อีอ๋องบาลุอ่อมละเสียยีลุมีเยฉินค้าอีอย่าตาโอซ้าไปบาฮะเนาะฉินค้าอีสว่าอมีลุเดตูอ่ะอะคูฉิมาดิ่งจินลีตอกนุเดก้องเนเนาะอค้าสว่ากะเมซิลีเยหินจูกวยดอกเยหินจูลีอมายตอกมาหมอบุเนาะอมายตอกลีถะตวาเลยเมเนาะตะคาตอกยิง5ซ้อนบ่3ซ้อนนี่5ซ้อนเช็คค่าซ่าแม้อี้สว่าတော့หินเช็ดတဲ့ခါများမှာจောက်ဖြုံသီးတို့ဘူးသီးတို့กระซ้นရဲ့อายุนี้တို့โอเคเนาะไอ้ลูกอีတဲ့อสาလေးတွေကိုหินအဖြစ်เช็ดပါ
ปิวยี่ตัวแล้วก็เห็นจูเชยี่ตัวแล้วก็อาตาจะคู่ได้ยูยี่ตัวแล้วก็เล่นนู้นเชยไปเลยสาบาเลยเก่งวะที่จุดมาเรียสัยเชยโอ้บีอารมณ์เมื่อสาวะนากินไปยาเชียนยาวาซีเนี่ย